အားလုံးမင်္ဂလာပါရှင်ဖရော့ဂ်ကန်ပြီးတော့ပြန်လည်ကြိုးစားလိုက်ပါတယ်ကျွန်တော်ဒီနေ့ review လုပ်ပေးမယ့်ရည်မွေးကတော့ကျွန်တော် create ထဲမှာနာမည်အကြီးဆုံးလို့ပြောလို့ရတဲ့ရည်မွေးတစ်ခုပေါ့နော်အဲ့ဒါတော့ create ရဲ့ green iris tree အကြောင်းကိုပြောပြတော့မှာဖြစ်ပါတယ်ဆိုတော့ video ဆုံးလို့ကြည့်ဖို့ဖိတ်ခေါ်လိုက်ပါတယ်ကျွန်တော် create ရဲ့ green iris tree ကို David of ရဲ့ cool water နဲ့နိုင်ပြီးတော့ခဏခဏပြောလို့ရှိရပါတော့သူများတွေကဆိုတော့ဟိုတေချာတကယ်နန်းကြည့်ရင်တော့စင်တော့စင်တယ်ပေါ့နော်ဒါပေမဲ့အထက်မှာပါတဲ့လီမွန်ရဲ့ luxury ဖြစ်ပုံကြီးကဟိုက green iris tree နဲ့တော့လုံးဝမတူဘူးအဲ့ဒါတော့လုံးဝငြင်းလို့မရဘူးပေါ့နော်ဆိုတော့ဒီကောင်ရဲ့ top note မှာကြာတော့သူကလီမွန် verbena လို့ခေါ်တဲ့ဟိုပေါ့စိတ်ရှင်ရှင်ရှိတဲ့လီမွန်အနံ့လို့ပြောလို့ရတယ်ပေါ့နော်အခြေခံအားဖြင့်တော့ဒုတိယတစ်ခုကြာတော့ iris ပါတယ်ဒီမှာမီဒယ်နုတ်မှာကြာတော့ဒီကောင်ကြာတော့ violet leaf လို့ခေါ်တဲ့ဟိုဘယ်လိုပြောမလဲ green ဖြစ်တဲ့အနံ့ပေါ့နော်ဟိုတည့်ရွက်ကရင်ပြီးတော့ထွက်တဲ့ green ဖြစ်တဲ့အနံ့ပေါ့နော်ဆိုတော့အဲ့ green ဖြစ်တဲ့အနံ့ကိုမှသူကမြေကြီးအနံ့နည်းနည်းလေးပါတယ် violet leaf တွေတော်တော်များများဆိုတော့ base မှာကြာတော့ဒီကောင်ကြာတော့ amber gaze နဲ့ sandalwood ပေါ့နော် sandalwood တစ်သားနဲ့ဆိုတော့ဒီကောင်ရဲ့ opening ကဟိုလိုမျိုးတည့်ရွက်အစိမ်းကြီးတိရွေအစိမ်းတွေကအဲ့လိုမျိုးမြေကြီးပေါ်မှာပြန့်ကျင်းနေရအောင်မှမိုးရွာချထားတဲ့အနံ့ပေါ့နော်ဆိုတော့ဆိုလိုတာတိရွေအစိမ်းကထွက်တဲ့စိမ့်ရှင်ရှင်အနံ့နဲ့ဟိုလိုမျိုးမိုးဟိုမြေကြီးပေါ်ကိုမိုးရွာလိုက်လို့မြေသင်းအနံ့ထွက်လာတယ်အဲ့အနံ့နှစ်ခုပေါင်းလိုက်တဲ့အနံ့ပေါ့နော်ဒီကောင်ရဲ့ဟုတ်တယ်ဒီကောင်ရဲ့ opening ပုံစံကဆိုတော့မိုးရွာဒီ vibe ကိုလည်းတွားပြီးတော့ရလို့တော့ခံစားရတယ်ဆိုတော့မိုးရွာဒီမှာတရွတ်ဒီကျွေတယ်မိုးရွာရဆိုတော့အဲ့လိုမျိုးထွက်လာတဲ့အနံ့လို့ခံစားရတယ်ကျွန်တော်ကတော့လုံးဝစိမ့်ရှင်ရှင်အနံ့အောင်မှ fresh ဖြစ်တယ်ဒီကောင်ကတော့ fresh and clean DNA ရဲ့ပါတယ်ပေါ့နော် green iris tree ကကြတော့ဆိုတော့ဒီကောင်ရဲ့ drying down မှာလည်းဒီကောင်ကစိမ့်ရှင်ရှင်အနံ့အောင်မှသူကဟိုဟာ sandalwood လို့ခေါ်တဲ့ sandalwood တစ်တာနဲ့ပေါ့နော် sandalwood တစ်တာအနံ့ရနေတာပေါ့နော် drying down မှာဆိုတော့ဒီကောင်က compliment အရန်ဖြစ်တယ်လုံးဝmasculine ဖြစ်တယ်ဒီကောင်ရဲ့အနံ့ကလည်းလုံးဝ classic ဖြစ်တယ်ဆိုတော့ဒီကောင်ကလုံးဝ masterpiece လို့ပြောလို့ရတယ်ဆိုတော့ဒီကောင်ရဲ့ဟို CH ကကြတော့ဟိုပြန့်လွင့်အားကြတော့လည်းအရင် heavy မဖြစ်ဘူးဒီကောင်ကလုံးဝ pop ပါပဲ heavy မဖြစ်ဘူး aggressive မဖြစ်ဘူးဆိုတော့တော်တော်များဟိုဟာဆွတ်လို့ရတယ်ပေါ့နော်ဆွတ်လို့အဆင်ပြေတဲ့အထက်မှာပါတယ်ဆိုတော့ longevity ကကြတော့အပားပေါ်မှာဆိုလို့ရှိရင်8နိုင်လောက်ခံတယ်ပေါ့နော်8နိုင်9နိုင်လောက်ခံတယ်အင်ဂျီပေါ်မှာဆိုလို့ရှိရင်တော့6နိုင်9နိုင်လောက်ထိခံတယ်ဆိုတော့မစိုးလို့တော့ပြောလို့ရတယ်ပေါ့နော် green iris tree ကဆိုတော့ဒီကောင်ကတိုက်တဲ့ရာသီဥတုမှာဆွလို့ရတယ်တော့ထင်တယ်အဓိကတော့ຫນွေရာသီနဲ့မိုးရာသီဆိုရင်ပို့ပြီးတော့ကောင်းတာပေါ့နော်ဆိုတော့ຫນွေရာသီဆိုလို့ရှိရင်အရင်ပို့လို့ရှိရင်ဒါဆွလိုက်ရင်လုံးဝ fresh ဖြစ်တဲ့ခံစားချက်မျိုးရရှိရမှာပေါ့နော်ဆိုတော့နောက်တစ်ခုကကြတော့ဒီကောင်က versatile ဖြစ်တယ်ဆိုတော့ဘယ်နေရာတော့သွားဘယ်ချိန်မှာတော့သွားဘယ်နေရာမှာတော့သွားဆွလို့အဆင်ပြေပေါ့နော်ဒီကောင်က signature set အဖြစ်နဲ့သုံးလို့ရတယ်ဆိုတော့ dating မှာတော့သွားကြောင်းမှာတော့သွားတက္ကသိုလ်မှာတော့သွားဟိုအလုပ်မှာတော့သွားဒီကောင်ကလုံးဝအဆင်ပြေတယ်ဘာလို့ဆိုတော့အနေ aggressive မဖြစ်ဘူးလေဆိုတော့ versatile ဖြစ်တယ်ဒီကောင်ကဆိုတော့ cree ရဲ့ပြဿနာတစ်ခုကသူတို့က ZNG ရဲ့ပေါ့နော်ဆိုတော့ဘာလို့ခရီးရဘာလို့ ZNG လဲဆိုလို့ရှင်တို့ကတခြား house တွေလို့တခြား brand တွေလို့မျိုးမတူတာတခုကကြောက်တို့အထဲမှာပါတဲ့ juice ကတို့က 100% တို့က handmade လို့တော့တို့ကပြောထားရပါတော့ဆိုလိုတာကအထဲမှာပေါင်းစပ်ထားတဲ့ white essential တို့ပြီးလို့ရှင်တခြား ingredient တွေကတို့ကလက်နဲ့ပဲပြောတာပေါ့နော်တို့ရဲ့ formula နဲ့တခြား brand တွေဆိုလို့ရှိရင်တော့တို့က machine ထဲမှာတို့ကတခါတည်းလုပ်ပြီးပြီးသားဆိုတော့မများထုတ်လို့ရတယ်ဆိုတော့ဒီကောင်ကလက်နဲ့ပဲလုပ်တာဆိုတော့ဒီကောင်ကလူအားလဲပို့လို့မယ်ဆိုတော့ဈေးလဲကြီးရယ်ပြီးလို့ရှိရင်စက်တွေလောက်တော့တို့က efficient တော့တိုက်ပြောင်မဖြစ်ဘူးစက်တွေဆိုလို့ရှိရင်ပို့ပြီးမများထုတ်လို့ရမယ်ဆိုတော့ credit တွေက limited လို့limited ဖြစ်တယ်လို့တော့ပြောလို့ရတယ်ပေါ့နော်ဆိုတော့ credit တွေကလည်းငကိုတွေကတို့က1960လောက်ထဲကတို့ကထွက်တဲ့ house ပေါ့နော်တို့ကဘယင်းမျိုးနွယ်တို့တို့က celebrity တို့ဆိုရင်တို့ကအဲ့လိုမျိုးတို့ရောက exclusive ဆိုပြီးတော့တို့ကထုတ်ပေးလေးရှိရေးမွေးလို့ဆိုတော့လူတွေကလည်း
တုံးကျင်တာဗောနော်ဆိုတော့ခရီးကလည်းသူတို့ကအရင်တည်းက history ရှိခဲ့ဗောနော်ဆိုတော့အခုချိန်မီ supply နဲ့ demand တွေကမညီဘူးဗောနော်ဆိုတော့လိုချင်တဲ့လူတွေရယ်ဝယ်နေလို့တအားများတယ်ဆိုတော့ဒီကောင်ကလည်း limited တွေနှစ်တိုင်းနှစ်တိုင်းထုတ်တယ်ဆိုတော့ဒီကောင်ကဈေးကလုံးဝကျနေပါရောမရှိသေးဘူးလောလောဆယ်ချိန်ကြီးတော့ဗောနော်ခရီးတွေမှာတုံးထားတဲ့ raw material လည်းသူတို့ကအရင် luxury ဖြစ်တယ်အရင်လဲရှားပါတယ်အရင်လဲကောင်းတယ်ပေါ့နော်အထဲမှာပါတဲ့ပစ္စည်းတွေကဆိုတော့ခရီးရဲ့ green ivy street ကို signature set အနေနဲ့တုံးလို့ရမယ်လို့ထင်တယ်ဘာလို့လဲဆိုတော့ဒီကောင်ကအရင်အနက် heavy မဖြစ်ဘူးလုံးဝပေါ့ပေါ့ပါပါပဲလုံးဝ fresh ဖြစ်တယ် versatile ဖြစ်တယ်ဘယ်နေရာဖြစ်ဖြစ်စွတ်သွားလို့အဆင်ပြေမဲ့ရေမွေးမျိုးပေါ့နော်ဆိုတော့အဓိက masculine လည်းဖြစ်တယ်လုံးဝယောက်ျားအရန်ဆန်တဲ့အနေကလုံးဝမိုက်တယ်ဆိုတော့လုံးဝကျွန်တော်တို့ကတော့ဒီကောင်ကတော့ခရီးရဲ့မှာအကြိုက်ဆုံးလို့တော့ပြောလို့ရရပေါ့နော် green irish tree ကဆိုတော့ဒီကောင်ကိုခရီး tree ကို color လုပ်နေတဲ့သူက green irish tree မရှိသေးရင်တော့ green irish tree ကို color လုပ်စီချင်တယ်လုံးဝဒီကောင် must ပေါ့နော်ခရီးမှာဆိုလို့ရှိရင်ဆိုတော့ဟိုဟာ budget မတက်နိုင်တဲ့သူတွေကြတော့ဒီ green irish tree အစား debut of your cool water အဆင်ပြေလို့ပြောလို့ရတယ်ဆိုတော့ green irish tree review ကတော့ဒီလောက်ပါပဲဆိုတော့နောက်ထပ် video မှာလည်းနောက်ထပ် review အသေးလေးနဲ့ပြန်လာပါအောင်မယ်